Ferrous Nigo, Chigane, the Bawa Den Zarane, Conca, Quewe Sanya, Alon Sunuego, Nibiroga, Ryan Ludes Hodema, Pilukevare, Ongulaga, the name Buddha. တိုင်းရင်းသားဒေသတွေရဲ့ကြပိုင်ခွင့်လုပ်ပိုင်ခွင့်ဆိုင်ရာခွဲဝေမှုလုပ်ငန်းတွေကိုစောင့်ကြည့်တင်ပြဆွေးနွေးနိုင်ဖို့အတွက်အခုလိုဆွေးနွေးမှုမျိုးပြုလုပ်ရတာဖြစ်တယ်လို့ရပ်လူမှုအဖွဲ့အစည်းမှတာဝန်ရှိသူတူကအခုလိုပြောဆိုတာပါ။နှစ်ထောင်ဆန်ကပြီးတော့ပြရတဲ့ထူးထူးခြားခြားဟိုဒီတိုင်းရင်းသားပါတီတွေရကြတယ်။အဲ့ဒီတိုင်းရင်းသားပါတီတွေမှာဒီ ဖက်ဒရယ်နှစ်ထောင်ရှစ်ဖွဲ့စည်းပုံကြီးပြောင်းလဲခဲ့နေတဲ့ဖက်ဒရယ်အနှစ်သာရဖြစ်တဲ့ဒီစီးပွားရေးလုပ်ငန်းကိုခွဲဝေမှုတွေဆိုရင်ပါလေကြည့်ရတယ်ပါကြည့်ရတယ်လို့ကြည့်ရတယ်။ဆိုတော့စပြီးတော့ဆွေးနွေးပြအောင်တည်တာပါ။ဒီဆွေးနွေးပွဲကိုနောက်တက်လာမယ့်ရွေးကောက်ခံကိုယ်စားလှယ်တွေအနေနဲ့မိမိတို့ဒေသအတွင်းပတ်ဝန်းကျင်ဆိုင်ရာကိစ္စရပ်တွေနဲ့စင်ရွှေနှမ်းမ
ဒီလိုတော့ကိုယ်စားလှယ်များနေတယ်ဒီတန်ရစရာဆိုင်ရာခွဲဝေလုပ်ငန်းတွေလုပ်မယ်ဒါမှမဟုတ်ဒီသားမှာရရှိလာတဲ့ဒီဘတ်ဂျက်ပေါ့နော်ဘတ်ဂျက်နဲ့ပတ်သက်ရင်ဘယ်လိုအကောင်းဆုံးကိုမဲဆန္ဒနဲ့မှာရှိတဲ့ကျွန်တော်တို့ခြေလက်နေပြည်သူတွေဒါမှမဟုတ်မြို့နေလူတွေပေါ့နော်သူတို့ရဲ့ဖွံ့ဖြိုးရေးလုပ်ငန်းတွေကိုဆောင်ရွက်နိုင်ကောင်းလဲဆိုတဲ့အချက်လေးကိုကျွန်တော်တို့ကတ
ဒီလိုအလုံယုံဆွေးနွေးမှုမျိုးတွေကိုနောက်တက်လာမယ့်လွတ်တော်တက်တန်း၅နှစ်အတွင်းပြည်내နဲ့တိုင်းဒေသကြီးတွေကလွတ်တော်ကိုယ်စားလှယ်တွေနဲ့ဆွေးနွေးမှုမျိုးတွေပြုလုပ်သွားမှာဖြစ်တယ်လို့သိရပါတယ်ကျွန်တော်အောင်ကိုဘိုလက်နေပြည်တော်ကနေသတင်းပေးပို့ထားတာပါ